ကဘာ ကြီး ကဘာ ကြီး မှာ အာဒံနဲ့ 4 ပါး က ပဲ စ တယ် လို့ ပြော ဓမ္မကြီး 4 ပါး က စ တယ် ပဲ ပြော ကျိုး ထက် မှာ အမင်း ဆို တဲ့ အဲ့ရှိလေ ကျေးဇူး ရင် ပါ လာ လို့ သာ ကဘာ ကြီး က အချက် မပြ ဖဲ နဲ့ ဒီ နေ့ အချိန် ကျွန်တော် တို့ အချိန် သာစီ မြေချက် ကြီး ဖြစ် လာ တော့ မှာ မေး အမင်း မှန် လည်း ဘာသာမျိုးချမျိုးကြရတယ်ကျွန်တော်သိချင်မှမရှိဘူးအမေသားတဲ့အမေကြောင့်ဟာအမေပါပဲအမေသူကယုံညာလို့သူကမျိုးချမလို့သူကသာမလို့ဘယ်ဘာသာမလို့မဟုတ်ပါဘူးမေမဟုတ်ပါဘူးကျွန်တော်မြင်လာသိကျွန်တော်ပြောမယ်ကျွန်တော်လုံသွားမလားမလုံပါဘူးကျွန်တော်စဉ်းစားထားမှပြောပါအမေမှန်ရင်လေအမေ Yeah.